ပညာတဲနဲ့ပညာမတဲဆိုပြီးနာမည်ရာကိုယ်ကလေးတော့နေမိရဲ့အသိပညာစိမ့်စောနိုင်မှုစွန့်လေဆိုလူတိုင်းလူတိုင်းမှာအထူးထူးဖိတ်ကတ်တယ်ဥပမာကျွန်တော်တွေးဖို့လေလူတီထင်းမှာလူအမြောက်ကလေးထင်းမှာတချို့ပညာမတဲတဲ့လူတီကိုနဲ့စကားပရိုဂရက်ရဲ့သူတို့ဆိုတပြန်းရင်ကျိပေးကစိမ့်စောတွေးခွန်နိုင်မှုတီအဂရီချေကောင်းတယ်လူကိုဆက်ဆံစားမှာလေရိုးရိုးသေးသေးနဲ့ရှိအသိပညာဘဝသူတတိလေးတို့အမျိုးကြီးကိုရယ်စာအုပ်စာပြီးနေပတ်သက်လို့လေသူတို့ကနေနာအရာရာကိုသီးထားတယ်။ရေကဥဆောင်မှုစွန့်ရည်တလေးရှိရင်ရံပိုင်ပညာမတတ်တဲ့လူတွေကိုလေအမျိုးကြီးတွေးဖို့။ပညာဒီအမျိုးကြီးတက်ပြီးစကော့ဘုဆိုစားမှလေတော့နေပြီးလူအထက်ကနေမနာလူလို့ပြောရယ်လူကိုတခုလေးမသိဆိုတဲ့ပုံစံမျိုးနဲ့နေပြီးဆက်ဆံစားတိတွေးဖို့ရသူတစ်ဖက်ကလူတွေကနေမလားယန်းတစ်ဖက်ကနောက်လူတွေဘက်ကလေဇာမုန်တီဂရညုံမုန်တီကိုယူရှံလိုရှံပြီးကိုကသူတို့ကိုအမင်းအာနာဒီနဲ့ပုံစံနဲ့ grain တွေပုံစံဒီနဲ့ဆက်ဆံစားတိကိုလေးတွေးဖို့ဒီလူတွေကိုပညာတတ်ကလေးတို့ပညာရှိအဖိတ်မသက်မဲ့ပါဆိုခါပညာတတ်ပညာရှိဆိုရဝဟရနှလုံးကိုလူတီကတလုံးတဲ့ပိုင်းထိုင်အောင်ထမပြုတ်နေကြကလေးတို့အမှန်ကဒေဝဟရနှလုံးစာတခရစီရပဲဒီပညာတဲ့ဇော်နေပြီပညာရှိရှင်မှရှိဖို့ပညာရှိခါလေးတို့နေပြီပညာတဲ့ကရီလို့သူမျိုးဒီဘောမှာနာမည်ရရှင်မာတာပေါ့ဒီပညာရှိနဲ့ပညာတဲ့ဆိုရင်နှလုံးကိုပေါင်းလိုက်ခါပြီးမှပညာတဲ့ပညာရှိဆိုစားခိုက်လာပညာဆိုရင်ဝဟရကိုတချို့လူတီကကြောင်ကဘွေရာထော်ရီလူတီကိုမှပညာတဲ့ဆိုပြီး family ဟင်ကတိအမှန်ကတိရှံတွေလုံလုံမှော်ရင်အတွေ့အကြုံတစ်ခုဖိတ်ပါတယ်ပညာဆိုရယ်ဝဟာရဆိုဘရန်လို့ဖို့တက်တယ်လားဘရန်ဇေဒီတေဆောက်ဖို့တက်လားအင်တီတေဆောက်ဖို့တက်လားတိရှံဆိုပညာရဲ့တစ်ခုဖိတ်တယ်ဆရာဝန်ဇာလေးတို့နေပြီသူတက်ထော်ရီစီပညာနဲ့စီကုမနာအလိုလိုဆိုရယ်ဘရန်ဆရာဇာလေးတို့နေပြီသူတက်ထော်ရီပရံလုံးကတင်းနေတယ်အလုံးလုံးစက်ကျောင်းဆရာဇာလေးတို့နေပြီသူတက်ထော်တဲ့ဇာပီပညာနဲ့ကျောင်းပရာဆော့ဒေရှန်တီကိုလုံရှုံတွေးလိုက်တဲ့အခါမှာဒေရှန်အားလုံးစက်ပညာရဲအခုဒေဗီဒီယိုကိုကင်းနေတယ်မိတ်ဆွေလေးတို့နေပြီတက်ပညာတစ်ခုပညာတက်တယောက်ဖြစ်တယ်ဇာဖလုပညာတက်လို့ဆိုလို့ရှိရင်ကိုးစားကိုမန်ကိုကိုးစားကိုမာမာကဲမနာမင်းကိကိုယ်စားကမဟုတ်ခင်အသေးရှာစဉ်စောပနာမင်ကေပါငါစားတခုပညာငါပညာတက်လာဆိုစောတော့ဆိုင်မှာလုံနေတဲ့လူဒီအကျိုးကျိုးဟုတ်တက်တယ်ဆိုရင်ဒေရှင်းစားပညာလည်းတခုပြည့်တယ်အကျိုးကျိုးဖို့မတက်လားသို့သောကျွန်တော်လူဒီကိုဝိုက်တာရှစ်လုပ်ပြီးလူဒီကိုဝန်ဆောင်မှုပေးနိုင်တယ်ဆိုအောင်တည်ရှိဒေရှင်းစားကဒေရှင်းလေးပညာတခုဒီနဲ့သို့သောပညာlevel ludi thermometer level ra kwa la khae to to pinya ga do kha pinya yan shang go atat pinya lo kho le ati pinya sai chanaro ong nong the ga sain zo nai mon swan re na ra sai ma re ludi sa ni mi ke bahututa amra arundi akra arundi amyo gi ra ga di ye ga le tiao ne tiao bahututa shan matukha sain zo twe khu nai shan matukha bahututa di ရာဇာတူကလေးတို့ခံယူချက်တိလွေးလခခဲ့တယ်။အိုင်စတိုင်းပရိုထော်ရီစကောတခွန်းကျွန်တော်တတိယလို့ပရိုဂရမ်ရင်း Imagination is more important than knowledge ဆိုရင်ဒီစကုနေမှုစွန့်ရစာဘဟုတုတတိထပိုပရိအရေကရီလို့ပြောပါတယ်။ဘဟုတုတစာနေပြီးစကုနေမှုစွန့်ရကိုအထောက်ကိုပြုပြီးစကုနေမှုစွန့်ရကဘဟုတုတတိကိုကျွန်တော်တို့ကောင်းဤမကောင်းဤဆိုကြတော့ဆုံးဖက်လေးဟင်ခဲ့တယ်ရံပိုင်ရကျွန်တော်တို့မှလေပညာတတ်တဲ့လူနဲ့ပညာမတတ်တဲ့လူဆိုစိတ်ကုနိုင်မှုစွန့်တယ်တခုလင့်မကွာခရလို့ဇာဂရောင်းလေးဆိုလို့ရှိရင်ကျွန်တော်တို့ဆိုလူ30 print နေတယ်လို့လူတိစာနေပြီးဇာလောက်ပံစိတ်ကုနိုင်မှုစွန့်ရင်မရန်ဒီပဲစီဇာလောက်ပံဘဟုတုတတိမြော့လီပဲစီကျွန်တော်တို့မှကိုခံယူထားစားဖို့ကိုမှန်လေလို့ရပေါ်ခဲ့တယ်background လေးဆိုလို့ရှိရကဥပမာ operation ကျွန်တော်ကဘာလောကအကြီးထဲကဘာသာရေး
သွန်ခုကိုပို့ခဲ့ပါမယ်ကျွန်တော်တို့ကဗုဒ္ဓဘာသာပြည့်တယ်ဗုဒ္ဓဘာသာပြည့်တယ်တဲ့နဲ့ကျွန်တော်တို့ခံစားချက်ထင်မှာတမလွန်သံတရာကိုယုံတွေ့တယ်နိဗ္ဗာန်မရမရှင်ကာလပလုံးသံတရာမှာကြံလင်နေဖို့ဆိုပြီးယုံတွေ့နေခဲ့တယ်ယဟန်နေတူခရစ်ယာန်တိမာကကဘာလောကကြီးတစ်ခုလုံးကိုဖရော့သခင်ကဖန်ဆင်းထားတယ်ရီမင်းလီတိုးတောင်ဟုသမားကိုဖရော့သခင်ဖန်ဆင်းထားတဲ့အတွက်ဖန်ဆင်းထားတယ်ယင်းနဲ့ငရောလူသောတိစားလေတော့နေပြီတဘဝတည်းရတဲ့ဘဝတစ်ခုပိုင်ဆိုင်လာတယ်ဒီဘဝကတည်ခါကေနေဘရီကိုလောက်ဖို့ငရေဘရီလောက်ဖို့ရေကြီးဆုံးရဆုံးပြီးတန်နေတာလေကဲဆန်းချံဖမ်းမဖိုက်လာခရီးမွတ်စလန်တိမှာပါမွတ်စလန်တိမှာဆိုကိုရန်ကျမ်းစာဥပိ္ပစာနေပြီကျွန်တော်တို့အတွင်းနဲ့စင်စကြပြီဆိုကောင်းကောင်းကောင်းနဲ့စာအုပ်တော့ဖိုက်တယ်သူဆိုသူတို့ကနေနာအခံယူထားတယ်ကဲဒေရှာတိစားဘလောက်ထိမွတ်စလန်မှာကအတွေ့ကိုကုန်ပြီးပညာတတိမရှိလားခရစ်ယာန်မှာအတွေ့အကြုံတပြောင်းအတွေ့အကြုံပြီးခရစ်ယာန်တိစိတ်ပင်စိတ်ပညာစာတိမရှိလားကျွန်တော်တို့ဗုဒ္ဓဘာသာတိမှာအတွေ့အကြုံဒီဖုံးပြီးဒီဇလောက်တိအတွေ့အကြုံကောင်းလူတိပါဇလောက်တိအတွေ့အကြုံကောင်းတယ်သို့သောကျွန်တော်တို့ဇာတိပြီးကိုယ်စိတ်ထိမှခံယူထားစရာကိုယ်မှန်ရယ်ကိုယ်စိတ်ကူအဓိကပရိုရှင်ဆိုတာစိတ်ကူစိတ်စွန့်အောင်ဒီဇာတိပြီးစိတ်ကူနိုင်မှုစွန့်ရယ်တယောက်နဲ့တယောက်မတူရင်းနဲ့အသိပညာရှောင်းလင်းမတူဘ ഹു တ္တရှောင်းလင်းမတူဆိုလိုကြကပညာတန်းနဲ့ပညာရှိဆိုတာတခုလည်းမဆိုင်တဲစာနဲ့သီစာစာလုံးဝကွာခရယ်အဲရပိုင်းယနေ့ဒီကျွန်တော်စာနေပြီပညာမတက်ဆိုပြီးအောင့်ငယ်နေဖို့မလိုပါပညာမတက်ကလေးတို့ကျွန်တော်မှာစွန့်အပ်တိရှိဇာစွန့်အပ်တိရှိလို့ဆိုကျွန်တော်မှာကောင်းဤမကောင်းဤမအီးမအီးဆိုရင်ဒီစင်စာရှန်ရှင်နဲ့ပေါ့ဆုံးရေကျွန်တော်မှအပရိပါလာရင်းနေပြိလို့လုံးဝအမငယ်ပါလေရပြီကရာရဘဟုတ္တတိကိုရာဖွေစူးဆောင်ပါစာအုပ်မြမြဖက်ပါစာအုပ်ဖက်တယ်ဆိုရင်ဝဟစာအုပ်ဖက်စာကနေလာအကျိုးတရတိဇာလောက်တိရနိုင်လေးဆိုတာလူအမျိုးစုဖိထားရည်။နောက်ဗီဒီယိုဒီတက်လာခါကျွန်တော်ပရိုဂရမ်ပါမယ်။ကျွန်တော်ဇာမရမနိုင်ကမှာလေးတန်းမအောင်ခိုင်းလူတယောက်ပါ။သို့သောဇာဖန်နဲ့ကျွန်တော်စိတ်တွေကိုဇာပဲပြောင်းလေးလာလေဆိုဇာတိကိုကျွန်တော်နောက်ဗီဒီယိုထဲမှာပရိုဂရမ်ပါမယ်။အားလုံးကိုကျေးဇူးတင်ပါ